မိဆက်ကြပါတယ်မိဆက်ကြလေးလည်းမပါတယ်ရေတကွန်တဲ့အတူပရိသတ်လေးပရိသတ်ပန်းလေးလည်းပါတယ်အဲ့ဒါရှမ်းပြည်ရဲ့အလားကျွန်တော်တို့ရေတကွန်လေးတဲ့အတူကျွန်တော်တို့အေးချမ်းချင်းတိတ်ပဲအရိုက်ရှင်းမြင်တာအလိုအေးချမ်းပါစေဆိုတဲ့မိဆက်ကြနဲ့ကျွန်တော်လှည့်ပြီးတော့ဆူတောင်းနေတဲ့သဘောပါခင်ဗျစလိုက်မီထိုးပါနဲ့ထိုးရင်အိမ်ပြန်ထိုးစလိုက်မီလုံးဝထိုးနဲ့လာကွာရွှေလုံးပြီးတော့တကယ်ပဲတော့လိုပါပဲကွာရွှေလုံးကဲအတိုင်လို့တယ်အတိုင်ချဖို့လုံးနေပြီနော်ဖြာလာတော့ဖြာနေပြီဟောလာပြီအတိုင်လေးတွေအတိုင်ချင်းပြီအတိုင်ချင်းပြီမနစ်ကချန်ပီယံရသွားတဲ့ရွှေစုံကြီးပါခင်ဗျာဒီနှစ်မှာဆက်ယူမယ်ဆိုရင်တော့လာပါတယ်အိုးအနီအောင်ဆုံးအစိမ်းရောင်ဆုံးဟောအလဲကျိုးဗဒပြားကြီးကျဲတယ်ခင်ဗျဗဒပြားကြီးကျဲပြီဟောပရင်းတွေလည်းပါတယ်ဗျဘုံကုတ်ကဗဒပြားဟောဘုံကုတ်ဘုံကြီးကပရင်းတွေပါတယ်ဗျဟောလာပြီပလဲတွေအဲ့ဒါကတော့မြိတ်ကျိုးစုကနေပြီးတော့စမှုစုံကကားတဲ့ဖွက်တဲလာတာပါခင်ဗျရွှေစုံပြီရွှေစုံပြီလာကွာအေးရွှေလုံးပြီးပါပဲကွာရွှေစုံပြီပါခင်ဗျကဲလေဟုန်စီးပြီးတော့ဝေကုန်တီးနေပါပြီခင်ဗျာမနေ့ကလက်ရှိချန်ပီယံပါခင်ဗျာမိတ်တုံကျေကလေးတွေပါခင်ဗျာမိတ်တုံ